အားလုံးပဲမင်္ဂလာပါဒီတစ်ခေါက်တော့စံခေါက်ဆွဲပြကိုအလွယ်တကူလေးလုပ်တဲ့လုပ်နည်းလေးပါအီလေးနဲ့တော်တော်လေးကိုစားလို့ကောင်းပါတယ်နော်ကဲကျမရဲ့လုပ်နည်းလေးကိုကြည့်ကြရအောင်ပထမအဆုံးဒီစလုံးထဲမှာဆာမုန့်ကိုတစ်ခွက်ထည့်မယ်ဒါကတော့ပီလောပီနန်အမုန့်ပါနော်တစ်ခွက်ထည့်မယ်ပြီးရင်စားအနေငယ်ထည့်မယ်အားလုံးတမအောင်မွေထားပါမယ်ကျမရဲ့ခွက်တစ်ခွက်ကတော့ထမင်းစားစွန်း16စွန်းစာရှိပါတယ်နော်အားလုံးတမသွားပြီဆိုရင်တော့ရေကိုစောစောကချိန်ထားတဲ့ခွက်နဲ့ပဲနှစ်ခွက်ခွဲကိုထည့်ပါမယ် ml နဲ့ဆိုရင်တော့600 ml လောက်ရှိပါတယ်အားလုံးတမသွားအောင်လို့ခဏလေးမွေထားပါမယ်အားလုံးတမသွားပြီးအခုလိုမျိုးအခဲလိုက်ရှိမနေတော့ဘူးဆိုရင်တော့ရနေပါပြီနော်ဒါလေးကိုကျွန်မအဖုံးဖုံးထားပါမယ်ပြီးရင်မိနစ်30လောက်ကိုနှက်ထားပါမယ်အခုဆိုရင်တော့မိနစ်30လည်းပြည့်သွားပါပြီကြည့်လိုက်တော့အမြုပ်လေးတွေရှိနေပါတယ်ဒါလေးကိုကျွန်မဖယ်ထုတ်ထားပါမယ်ပြီးရင်စီကိုထမင်းစားစွန်း2စွန်းစာလောက်ကိုထည့်ထားမယ်အားလုံးတမသွားအောင်လို့ပြန်မွေထားပါမယ်အားလုံးတမသွားပြီဆိုတော့ဒဲဦးပူပူထဲမှာစီကိုအသားကလေးတုပ်ထားပါမယ်ပြီးတဲ့ခါကျတော့စောစောကမုတ်သားလေးတွေကိုတစ်ချက်လောက်မွေပြီးတော့တစ်ခွက်လောက်ကိုဒဲဦးထဲမှာဒီလိုမျိုးလောင်းချပါမယ်ပြီးရင်ပြန့်သွားအောင်လို့ဒီလိုမျိုးကျွန်မလုပ်ထားပါမယ်ပြန့်သွားပြီဆိုရင်တော့မီးပူပေါ်မှာပြန်တင်ပြီးတော့ခဏလေးဆိုရင်ဒီလိုပုံစံလေးရရှိပါတယ်နော်ဒီမုတ်သားလေးတွေကိုဒီအဖျားကနေအလဲကိုပို့ထားမယ်ဒီလိုမျိုးပို့ထားပါမယ်ပြီးရင်ဒါလေးကိုဆယ်ထုတ်မယ်ဆယ်ထုတ်ထားတဲ့မုတ်သားလေးတွေကိုပြတ်နေအောင်ဖြန့်ထားပါမယ်ခဏလေးနဲ့အေးသွားအောင်လုပ်ပါနော်ပြီးတဲ့ခါကျတော့ကြံနေတဲ့မုတ်သားလေးတွေကိုလည်းအခုလိုမျိုးပဲကျွန်မဆက်လက်လုပ်ထားပါမယ်ဒီလုံနည်းလေးကတော့တကယ်လွယ်ကူပါတယ်နော်မိသားစုအတွက်ဆိုရင်တော့ပို့ပြီးတော့အဆင်ပြေစေပါတယ်လွယ်လွယ်ကူကူနဲ့အဆင်ပြေတဲ့နည်းလမ်းလေးတစ်မျိုးပါခောက်ဆွဲပြားလေးတွေကိုတစ်ခုပြီးတစ်ခုဆယ်ထုတ်ထားပါမယ်ဒီခောက်ဆွဲပြားလေးတွေတစ်ခုနဲ့တစ်ခုကတ်မသွားအောင်လို့စီတက်ထားတဲ့ကြက်သွန်လေးတွေကိုထည့်ထားမယ်ကဲကြည့်ပါဦးတကယ်ကိုစားချင်စရာလေးနော်ဒီလိုမျိုးဆွဲဆန်းလို့ရပြီဆိုရင်တော့တကယ်ကိုအရသာရှိတဲ့ခောက်ဆွဲပြားလေးတွေပါဒါလေးတွေကိုပကံပြားထဲမှာထည့်ထားမယ်ပြီးရင်ကိုလိုချင်တဲ့ပုံစံလေးစံခောက်ဆွဲတုပ်လုပ်ပြီးတော့စားသုံးလို့ရပါပြီအခုကျမလုပ်တဲ့ခောက်ဆွဲပြားလေးတွေကအီလေးနဲ့တော်တော်လေးကိုအရသာရှိပါတယ်နော်တစ်ခေါက်လောက်စမ်းကြည့်စေချင်ပါတယ်အခုလိုကျမရဲ့ဗီဒီယိုလေးကိုကြည့်ပေးကြလို့ကျေးဇူးတင်ပါတယ်အားရှိသွားအောင်လဲ like share subscribe လေးတွေနဲ့လည်းအားပေးကြပါအောင်ရှင်ကျေးဇူးများကြီးတင်ပါတယ်